ကျောင်းရာကျောင်းမြတ်ချင်းစိန်းရဲ့ကွင်းကနေလာကြပြီဖြစ်တဲ့တချိန်ကအနာဂတ်ရဲ့ကွင်းတွေကိုတို့လှူတော်တင်စားခဲ့ကြတဲ့ကျော်မင်းဦးကတော့ရန်ကုန်ယူနိုက်တက်အသင်းမှာပြန်လည်ကစားတော့မှာဖြစ်ပါတယ်။နယူးဇီလန်အထိရောက်ရှိခဲ့တဲ့မြန်မာနိုင်ငံယူနိုက်တက်အသုပ်အဖွဲ့ထဲကတူဖြစ်တဲ့ကျော်မင်းဦးကတော့ရန်ကုန်ယူနိုက်တက်အသင်းကနှစ်ထောင်နှစ်ဆယ်နှစ်ခုနှစ်ဘောလုံးရာသီအတွက်အ
ကျွန်မဦးရဲ့ကစားသမားဘွားကိုပြန်လည်မြေတောင်ဖြောက်ပေးခြင်းနဲ့အတွက်စာချုပ်ချုပ်စုခွေယူလိုက်တာဖြစ်တယ်လို့ရန်ကုန်ယူနိုက်တက်အသင်းကထုတ်ပြန်ထားပါတယ်အခုလိုရန်ကုန်ယူနိုက်တက်အသင်းနဲ့ပြန်လည်လက်တွဲခွင့်ရတဲ့ကျွန်မဦးကလည်းရန်ကုန်ယူနိုက်တက်အသင်းမှာပြန်လည်ကစားခွင့်ရတဲ့အတွက်အသင်းဩက္ကဋ္ဌနဲ့အသင်းတာဝန်ရှိသူများအားလုံးကိုကျေးဇူးတင်ရှိကြောင်းအသင်းမှာအရင်နှစ်တွေက
Kajau bian li yau shi la de jiao min u ga jiao ka cha kai ba de. Atta 26 ni yue shi jiao min u ga Myanmar Bolong Academy Mandalay ma 2017 khu ne ga ne 2023 khu ne thi Bolong pinya ko le la tin ja kai bi. Tadi naw 2014 khu ne ma do Myanmar National League club atin phit de Ayawri United atin ma 2 ne ja ka sa kai ba de. 2016 ခုနှစ်မှာတော့လူငယ်ခြေတက်တယောက်ဖြစ်တဲ့ကျော်မင်းဦးကိုရန်ကုန် United အသင်းက3နှစ်စာချုပ်နဲ့ခေါ်ယူခဲ့ပါတယ်ကျော်မင်းဦးအနေနဲ့ကလပ်အသင်းနှစ်သင်းမှကစားနေတဲ့ကာလအတွင်းကွင်းဖင်ဗလာမြန်မာ National League ဘောကြောင့်အောင်တန်းချန်ပီယံစုတို့ကိုတိမ့်ပိုက်နိုင်ခဲ့တဲ့ကစားသမားတစ်ဦးလည်းဖြစ်ခဲ့ပါတယ်ပကူးစာတီဖြစ်တဲ့ကျော်မင်းဦးက2013ခုနှစ်ကစတင်ကစက်တန်အလိုက်လူငယ်လေးစဉ်အသင်းများမှာရွေးချယ်ခံခဲ့ရတဲ့ကစားသမားတို့ဖြစ်ပြီး2015ခုနှစ် FIFA U20 ကမ္ဘာ့ကလပ်ပြိုင်ပွဲတွင်လည်းခြေစိုင်းပြသနိုင်ခဲ့တဲ့လူငယ်ကစားသမားတအုပ်လေးဖြစ်ပါတယ်ကစားသမားဘဝကိုအနားယူဖို့အထိဆုံးဖြတ်ခဲ့ပြီးခက်ခက်ခဲခဲနဲ့ပြန်လည်ခဲ့တဲ့ကျော်မင်းဦးရဲ့အရင်လိုခြေစွမ်းတွေကိုပြန်လည်မြင်တွေ့ရအောင်လားဆိုတာကိုတော့စောင့်ကြည့်ရမှာလေးဖြစ်ပါတယ်